ကရပြည်နယ်ဒီမော့ဆိုမြို့နယ်ထွေလီပီလာကျေးရွာနယ်ခြေရော်ရဖျားအနားမှာဒီဇင်ဘာလ3ရက်နေ့မွန်လယ်ပိုင်းတနင်္လာနေ့ကမိနစ်40လောက်တိုက်ပွဲဖြစ်ပြီးတဲ့နောက်စစ်ကောင်စီတပ်ကလာလန်တိုင်းပြတ်ဆုတ်သွားတယ်လို့ကီနီမျိုးသားများကာကွယ်ရေးတပ် KMJ ကပြောပါတယ်။ရွာနာကိုစစ်ကြောင်းထိုးလာတဲ့စစ်တပ်ကိုကီနီတပ်မတော် KA နဲ့ပူးပေါင်းတိုက်ခတ်ခဲ့ပြီးအဲ့ဒီတိုက်ပွဲအတွင်းမှာစစ်တပ်ကလက်နက်ကြီးပါတုံးခဲ့တယ်လို့ KMJ ရဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ကျွန်တော်အဲ့လည်းတိကျအကောင်မမတော်မြတ်ပြီးဓမ္မတိချတာစစ်ကြောင်းလေးထိုးတယ်။ကျောက်ဆိုးတော့အပြောင်းအလဲတိုက်ခိုက်ကြတယ်ဒီလောက်ပဲကျွန်တော်ကပြောနိုင်အောင်ပဲဗျ။တိုက်ပွဲတွင်ထွေလိပီလာကြီးရကနေ၅လုံးထက်မနည်းကိုစစ်တပ်ကမိရှို့သွားတယ်လို့ KMPD ကပြောပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတိကျအတည်ပြုနိုင်တာတော့မရှိသေးပါဘူး။ထွေလိပီလာရွာဟာဒီမော့ဆိုမြို့တောင်ဘက်မှာရှိပြီးရွာနာကခြေတော်ရဖះတောင်နဲ့တဲတောင်တို့မှာစစ်ကောင်စီကတပ်ဆွဲထားပြီးတိုက်ပွဲတွေဖြစ်ပွားချိန်မှာလက်နက်ကြီးနဲ့ပစ်ကိုပေးတယ်လို့ KNRF ထံကနေသိရပါဗျ။ဒါအပြင်စစ်ကောင်စီကအဲ့ဒီနေရာအနာကရက်ွက်ကြီးရတဲ့အတွင်းကိုတက်ဖြတ်ပြီးလူနေအိမ်တွေကိုမိရှို့ဖျက်ဆီးတာ၊ပစ္စည်းသုံးဆောင်တွေကိုလူယူတာ၊စားလာတွေကိုလွတ်ဆောင်တယ်လို့ KNRF ကဒီဇင်ဘာလ3ရက်နေ့မှာသတင်းထုတ်ပြန်ထားပါဗျ။တိုက်ပွဲဖြစ်စဉ်ပါဝင် KNRF ထုတ်ပြန်ချက်နဲ့ပတ်သက်ပြီးအာဏာသိမ်းစစ်ကောင်စီရဲ့ပြန်ကြားရေးတာဝန်ရှိသူဗိုလ်ချုပ်စုံမင်းတို့ထံကိုတုံ့ပြန်ချက်ရယူဖို့စ조사ခဲ့ပေမဲ့ဖုံးဆက်သွယ်မရသေးပါဘူး။ရင်းရသောဆန္ဒပြတာကိုပြစ်ခတ်နိုင်နေတဲ့စစ်ကောင်စီကိုပြင်းပြင်းထန်ထန်ခုခံနေတဲ့ကြားပြည်နယ်အတွင်းကဒီမော့ဆိုမြို့နယ်မှာတိုက်ပွဲတွေမကြာခဏဖြစ်နေတာပါထွေလီဗီလာကျွရနာမှာနိုဝင်ဘာလ17ရက်နေ့ကလည်းတိုက်ပွဲတွေဖြစ်ခဲ့ပြီးစစ်ကောင်စီဘက်က20ထက်မနည်းသေဆုံးခဲ့တယ်လို့ KNDF ဘက်ကပြောဆိုထားပါတယ်ဒီမော့ဆိုပါဝင် KND ဒေသတွင်းမှာစီးရီးမြင့်တက်နေချိန်မှာကုန်းနဲ့အပါဝင်လေကြောင်းကပါခရီးမသွားဖို့ KNDF ဘက်ကဒီဇင်ဘာလ2ရက်နေ့မှာနှစ်ရက်ဆက်တိုက်ကြေညာထားပါတယ်ခင်ဗျာ